အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ယူဗန်နိုအာဟာရာရီရဲ့နာမည်ကျော်စာအုပ်21ရာစုတသင်ခန်းစာ21ချက်ရဲ့အနှစ်ချုပ်ကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်ဒီစာအုပ်ဟာကျမတို့ရဲ့ပြစ္ဆုတ်ပန်တဲ့အနာဂတ်မှာရင်ဆိုင်ရမယ့်နည်းပညာနိုင်ငံရေးလူမှုရေးနဲ့ပုဂ္ဂိုလ်ရေးဆိုင်ရာအကြီးမားဆုံးစိန်ခေါ်မှုများကိုရှင်းရှင်းလင်းလင်းဖော်ပြထားပါတယ်နည်းပညာနဲ့သတင်းချက်လက်တွေပေါ်များလို့တဲ့ခေတ်ကြီးမှာဟာရာရီကရှင်းလင်းပြသမှုတည်ရင်အားလို့ဆိုပါတယ်ကဲ21ရာစုရဲ့လမ်းပြမြေပုံကိုစတင်လေ့လာကြည့်အောင်အပိုင်း1နည်းပညာစိန်ခေါ်မှုများ1အလုပ်ကိုင်းနဲ့ AI စိုင်းကြရဲ့အဆိုအရဒီတစ်ခါနည်းပညာတော်လှန်ရေးဟာအရင်ကလူသားတွေရဲ့ကာယအလုပ်ကိုသာအစားထိုးတာမဟုတ်ပဲဉာဏ်ရည်ဉာဏ်သွေးသုံးအလုပ်ကိုပါအစားထိုးရမှာဖြစ်ပါတယ် AI ရဲ့စာအားalgorithm တွေကလူတွေရဲ့ပုံစံကိုပိုနားလည်လာတာနဲ့အမျှဆရာဝန်ရှင်းနေစင်းငိုင်လိုပညာရပ်တွေကိုပါအစားထိုးလာနိုင်ပါတယ်ဘယ်သူတွေလိုအပ်မလဲ AI နဲ့တွဲပြီးအလုပ်လုပ်နိုင်သူတွေ AI မလုပ်နိုင်သေးတဲ့ဖန်တီးမှုနဲ့စိတ်ခံစားမှုဆိုင်ရာနားလည်မှုမြင်မာသူတွေဒါဆက်လက်ရည်တည်နိုင်ပါလိမ့်မယ်။ဖြစ်ရှင်ဒီအနာဂတ်မှာအလောက်ကန်မရှိတော့တဲ့လူများစုတွေအတွက်တစ်ခွာလုံးဆိုင်ရာဝင်ငွေသို့မဟုတ်တစ်ခွာလုံးဆိုင်ရာဝန်ဆောင်မှုတွေလိုအပ်လာနိုင်တယ်လို့သူကသုံးသပ်ပါတယ်။တန်းတူညီမျှမှုနဲ့ data ပိုင်ဆိုင်မှုနည်းပညာကလူသားတွေကိုပိုပြီးခွဲခြားသွားစေနိုင်ပါတယ်။လူနည်းစုကဒါကြီးမားတဲ့ data တွေကိုပိုင်ဆိုင်ပြီးကျန်တဲ့သူတွေကိုထိန်းချုပ်မဲ့အခြေအနေဖြစ်လာနိုင်ပါတယ်။ data is power လို့ဆိုပါတယ်။ data ကအာဏာပါပဲတဲ့အစောပိုင်းမှာညီနောက်ပိုင်းမှာစက်ပစ္စည်းကိုပိုင်ဆိုင်သူကအင်အားကြီးခဲ့တယ်လို့ပဲ21ရာစုမှာလူတဦးချင်းရဲ့ data ကိုပိုင်ဆိုင်သူကအင်အားကြီးလာပါလိမ့်မယ် biotouch and infotouch နည်းပညာနှစ်ခုပေါင်းစပ်လာတဲ့အခါလူသားတွေရဲ့စိတ်ခံစားမှုရွေးချယ်မှုတွေကိုပါဖတ်ရှုထိန်းချုပ်နိုင်တဲ့ digital dictatorship နည်းပညာအာဏာရှင်စနစ်ကိုသတိထားရပါမယ် digital dictatorship နည်းပညာအာဏာရှင်စနစ်ကစတက်နဲ့ရဲအင်အားကိုမသုံးပဲကျမတို့ရဲ့စိတ်ခံစားမှုနဲ့အတွင်းစိတ်ကိုထိန်းချုပ်ခြင်းဖြင့်အုပ်ချုပ်ထားပါသတိပေးချက်ကျမတို့ကကိုယ့်ကိုယ်နားမလည်ခင်မှာပဲ algorithm တွေကကျမတို့အရင်နားလည်သွားပြီးကျမတို့ရဲ့ဆုံးဖြတ်ချက်တွေကိုလောက်မသွားနိုင်ပါတယ်လွတ်လပ်မှုလူ့ဖွဲ့စည်းကလွတ်လပ်မှုကိုတမိုးထားတာတဲ့အဆင်ပြေမှုကိုပိုပြီးတမိုးထားလာပါတယ်လုံခြုံရေးအဆင်ပြေမှုအတွက်ကိုယ်ရေးချက်လက်တွေကိုနည်းပညာကုမ္ပဏီတွေအစိုးရတွေစီကိုလဲလှယ်ပေးနေတာဟာအနာဂတ်မှာကျမတို့ရဲ့လွတ်လပ်စွာရွေးချယ်ပိုင်ခွင့်ကိုလျှော့ချသွားစေနိုင်ပါတယ်အပိုင်းနဲ့နိုင်ငံရေးစိန်ခေါ်မှုများမျိုးသားရေးဝါဒဘာလုံးဆိုင်ရာပြဿနာတွေရာသီဥတုပြောင်းလဲမှုနျူကလ িয়ার စစ်ပွဲနည်းပညာတော်လှန်ရေးတွေကိုဖြေရှင်းဖို့အတွက်တဘာလုံးဆိုင်ရာပူးပေါင်းဆောင်ရွက်မှုလိုအပ်ပေမဲ့လူသားတွေကအမျိုးသားရေးဝါဒနဲ့မိမိနိုင်ငံအကျိုးကိုသာဦးစားပေးဖို့ကိုပိုပြီးဆွဲဆောင်ခံနေရပါတယ်သတိပေးချက်အမျိုးသားရေးဝါဒဟာတင်းငယ်တဲ့ပြဿနာတွေကိုဖြေရှင်းနိုင်ပေမဲ့ကမ္ဘာပြဿနာကြီးတွေကိုဖြေရှင်းဖို့အတွက်တဘာလုံးဆိုင်ရာကိုယ်ချက်တရားကိုမွေးမြူဖို့လိုအပ်တယ်လို့ဟာရာရီကဆိုပါတယ်လူမှုကြီးကြပ်ရေးပြဿနာရိုးရှင်းတဲ့အဖြစ်မရှိပဲနိုင်ငံအနေနဲ့ပြည်ညင်၃ခုကိုထိန်းစားဖို့လိုအပ်ပါတယ်။နိုင်ငံရဲ့တာဝန်ဒေသခံနိုင်ငံတွေကရှစ်ပြောင်းလာသူတွေကိုအခွင့်အရေးပေးဖို့ immigrant တွေရဲ့တာဝန်ကတော့ရှစ်ပြောင်းလာသူတွေကဒေသခံဒလိနဲ့တမိုးတွေကိုလက်ရော့ဖို့အချိန်ကာလနိုင်ငံသားဖြစ်ကနေနိုင်ငံသားဖြစ်ပြောင်းလဲဖို့အချိန်ဘယ်လောက်ပေးရမလဲ။အကြမ်းဖက်သမားတွေကအစီအရအင်အားမကြည့်ပါဘူး။သူတို့ရဲ့အဓိကအင်အားကတော့ကျမတို့ရဲ့စိတ်ထဲမှာရှိတဲ့ကြောက်ရွံ့မှုပါပဲအကြံပြုချက်အကြမ်းဖက်မှုကိုကြီးမားတဲ့ချိန်ချောက်မှုဖြစ်သတ်မှတ်ပြီးအလွန်ကျွံတုံ့ပြန်ခြင်းဟာအကြမ်းဖက်သမားတွေရဲ့ပန်းတိုင်ကိုအရောက်ဖို့ပေးရရောက်ပါတယ်အစိုးရတွေကတည်ငြိမ်ပြီးစင်ကြီးတုံတရားရှိတဲ့တုံ့ပြန်မှုကိုသာပြသသင့်ပါတယ်စစ်ပွဲလူသားတွေကစစ်ပွဲကိုထိန်းချုပ်လာနိုင်ပြီလို့ထင်ရပေမဲ့ဟာရာရီကလူသားရဲ့မိုင်မဲမှုကိုဘယ်တော့မှရှော့မတွက်ဘူးသတိပေးထားပါတယ်နျူကလ িয়ার လက်နက်တွေ AI လက်နက်တွေခေတ်မှာလူသားတဦးရဲ့ဆုံးဖြတ်ချက်မှကကမ္ဘာကြီးကိုပျက်စီးစေနိုင်ပါတယ်အပိုင်း3ညှော်လင့်ချက်နဲ့အမှန်တရားဘာသာတရားတွေကခေတ်သစ်နည်းပညာနဲ့စီးပွားရေးဆိုင်ရာပြဿနာတွေကိုထိရောက်စွာဖြေရှင်းနိုင်ခြင်းမရှိတော့ပါဘူးသူတို့ကကောင်းတဲ့ပုံမြင်တွေပေးနိုင်ပေမဲ့21ရာစုရဲ့အကြီးမားဆုံးသောနည်းပညာနဲ့ data စိန်ခေါ်မှုတွေကိုဖြေရှင်းဖို့အတွက်တော့သိပ္ပံပညာရှင်နဲ့နည်းပညာရှင်တွေကိုသာအားကိုးနေရပါတယ် fake news နဲ့အမှန်တရားကျမတို့ကအချက်လက်တွေတက်ဇာတ်လမ်းတွေနဲ့ယုံကြည်မှုတွေပေါ်မှာအခြေခံပြီးနေထိုင်တတ်တဲ့ post truth creators တွေဖြစ်ပါတယ်ဒါကြောင့် fake news သတင်းအတူရောင်တွေကအလွန်အန္တရာယ်ကြီးပါတယ်ဖြေရှင်းနည်းသတင်းကိုမယုံခင်ငွေကုန်ကြေးကျဘယ်လောက်ရှိသလဲဆိုတာစဉ်းစားပါအမှန်တရားကိုရှာဖွေဖို့အတွက်ကိုယ့်ရဲ့အချိန်နဲ့ဆရာထက်သန်မှုကိုရင်းနှီးမြှုပ်နှံရပါမယ်အလွယ်ဆုံးနဲ့အဆင်ပြေဆုံးဇာတ်လမ်းကိုချက်ချင်းမယုံမှနဲ့ဉာဏ်ပညာသတင်းချက်လက်ပေါင်းများလို့တဲ့ဒီခေတ်ကြီးမှာကျမတို့လိုအပ်တာကသတင်းချက်လက်မဟုတ်ပဲဉာဏ်ပညာပါ
ဉာဏ်ပညာဆိုတာကျမတို့ရဲ့အသိပညာတွေခံစားချက်တွေနဲ့ကိုယ်ပိုင်ဘဝတွေကိုကဘာကြီးရဲ့ကြီးမားတဲ့ပုံစံကြီးတွေမှာဘယ်လိုနေရာချရမလဲဆိုတာကိုသိရှိနားလည်ခြင်းပဲဖြစ်ပါတယ်။အပိုင်းလေးစိတ်ပိုင်းဆိုင်ရာပြင်ဆင်မှုများပညာရေးအခုလက်ရှိပညာရေးစနစ်က21ရာစုအတွက်အသုံးဝင်တော့ပါဘူး။ဘာလို့လဲဆိုတော့ကျမတို့ကလေးတွေကိုဘယ်လိုလုပ်ကံမျိုးနဲ့ရင်ဆိုင်ရမလဲဆိုတာကိုကျမတို့ကိုယ်တိုင်မသိလို့ပါပဲ။အနာဂတ်ကြောင်းများကလေးတွေကိုအချက်လက်တွေထက်ပြောင်းလဲခြင်းကိုလက်ခံနိုင်ဖို့နဲ့အချက်လက်သင်ယူတတ်ဖို့သာသင်ပေးသင့်ပါတယ်။ 4C လို့ခေါ်တဲ့အရေးကြီးဆုံးကြွချက်မှုလေးရဲ့ critical thinking ဝေဖန်ပိုင်းခြားနိုင်စွမ်း communication ဆက်သွယ်ပြောဆိုနိုင်စွမ်း collaboration ပူးပေါင်းဆောင်ရွက်နိုင်စွမ်းနဲ့ creativity ဖန်တီးနိုင်စွမ်းတို့ကိုအဓိကထားသင်ကြားသင့်ပါတယ်။အဓိပ္ပာယ်ရှာဖွေခြင်းကျမတို့ရဲ့ဘဝကပုံနေဖို့မဟုတ်ပါဘူး။လူသားတွေကအဓိပ္ပာယ်ရှိတဲ့ဇာတ်လမ်းတွေကိုရှာဖွေဖို့ကြိုးစားပေမဲ့စကြဝဠာကြီးကဘာအဓိပ္ပာယ်မှမပေးထားပါဘူး။အကြံပြုချက်ကိုယ့်ရဲ့ကိုယ်ပိုင်ဘဝအဓိပ္ပာယ်ရှိအောင်ဖန်တီးပါ။ဘာသာရေးနိုင်ငံရေးဇာတ်လမ်းကြီးရဲ့နောက်ကိုလိုက်မဲ့အစားကိုယ့်ရဲ့ခံစားချက်မှန်ကိုကိုယ်တိုင်ရှာဖွေပါ။တရားထိုင်ခြင်း21ရာစုရဲ့အဆိုးဆုံးစိန်ခေါ်မှုကတော့ကျမတို့ရဲ့စိတ်တွေလှည့်ပြားခံရခြင်းဖြစ်ပါတယ်။ဤပညာတွေကကျမတို့ရဲ့အာရုံစက်မှုလူယူဖို့ပြန်ဆိုင်လုပ်နေကြပါတယ်။ဖြည့်ရှင်းနည်းကတော့တရားထိုင်ခြင်းပဲဖြစ်ပါတယ်။တရားထိုင်ခြင်းကကျမတို့ရဲ့အတွင်းစိတ်နဲ့အပြင်လောကကိုခွဲခြားနိုင်ဖို့ကိုယ့်ရဲ့အတွင်းနဲ့ခံစားချက်တွေကိုအေးဆေးသာစောင့်ကြည့်နိုင်ဖို့အကောင်းဆုံးသောနည်းလမ်းဖြစ်ပါတယ်။ကိုယ်တိုင်သိရှိခြင်းကလာမယ့်ရာစုမှာအစားတက်ဆုံးကိရိယာပဲဖြစ်ပါတယ်။ဒီကုန်းချုပ်အနေနဲ့ကတော့စာရေးသူရဲ့ 21st Lessons for the 21st Century က21ရာစုမှာရှင်းသလူတို့တိုင်းအတွက်သမိုင်းပတ်မကတအူရဲ့လမ်းညွှန်ချက်ပဲဖြစ်ပါတယ်။ကမ္ဘာကြီးကမဆုံးမနစ်ပြောင်းလဲနေပြီးဒီပြောင်းလဲတွေကိုဘယ်သူမှရပ်တန့်နိုင်မှာမဟုတ်ပါဘူး။ကျမတို့လုပ်နိုင်တာကတော့ပြောင်းလဲဖို့ကိုပြင်ဆင်ထားဖို့ပါပဲ။အရေးကြီးဆုံးကြံပြူချက်ကတင့်နာကကိုတင့်ရဲ့အသည့်သတိနဲ့ပဲဆုံးဖြတ်နိုင်ပါတယ်။တရင်ချက်လက်တွေကြားမှာမျောပါမသွားပဲကိုယ့်ရဲ့အတွင်းစိတ်ကိုကိုယ်တိုင်ပိုင်ဆိုင်နိုင်ဖို့ကြိုးစားပါ။ဒီလိုနဲ့နေတဲ့စာအုပ်လေးချုပ်ဗီဒီယိုဆက်လက်ကြည့်ရှုခြင်းနဲ့ဆိုရင် like and subscribe လုပ်ပေးပါအောင်နော်။ကျမတို့ channel ကို subscribe လုပ်ထားပြီးအနာဂတ်အတွက်ကိုပြင်ဆင်ထားလိုက်ပါကျေးဇူးတင်ပါတယ်ရှင်